General share video လေးမှာကျွန်တော်တို့ exposure အထိပြီးခဲ့ပြီပေါ့နော်အဲ့တော့ကျွန်တော်တို့နောက်တစ်ပိုင်းဆက်သွားမယ်ဒီ video မှာတော့အဲ့တော့ဒီခါကျရင်ကျွန်တော်တို့ vibrant ကနေစမယ်ပေါ့နော် vibrant ဆိုတာကကျွန်တော်အယောင်လေးရဲ့ပြင်းအားပေါ့နော်အယောင်လေးကို vibrant အတိုး short လုပ်လိုက်မယ်ဆိုလို့ရှိရင်အယောင်လေးပို့ပြီးတော့တောက်သွားအောင်လုပ်လို့ရတယ်လို့ vibrant တန်ဖိုး short လိုက်တယ်ဆိုလို့ရှိရင်လည်းအယောင်လေးမှိန်အောင်လုပ်လို့ရတယ်ပေါ့နော်အဲ့တော့ vibrant နဲ့ saturation ကအတူတူပဲကျွန်တော်တို့ပုံတပုံကိုရိုက်လိုက်တဲ့ပုံတပုံကအယောင်လေးစူးစူးပြပြမရှိဘူးဆိုလို့ရှိရင် vibrance ကိုကျွန်တော်တို့တိုးလိုက်လို့ရတယ် vibrant တန်ဖိုး saturation တန်ဖိုးတွေတိုးလိုက်လို့ရတယ်အဲ့ဒါဆိုလို့ရှိရင်ဒီပုံမှာရှိတဲ့ဥမာတည့်ရွက်ဆိုလို့ရှိရင်တည့်ရွက်တော့မဟုတ်ကျွန်တော်မျက်ခင်းတွေကကိုရိုက်လိုက်တော့ဟိုဘယ်လိုပြောရမလဲမျက်ခင်းရအောင်မပေါက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ vibrant တော့မဟုတ် saturation တန်ဖိုးမြင့်လိုက်မယ်ဆိုလို့ရှိရင်အဲဒီမျက်ခင်းလေးတွေကအစိမ်းအောင်လေးတွေပို့ပြီးတော့တက်ပလေးတွေဖြစ်လာမယ်ပေါ့နော်အဲ့တော့ vibrant နဲ့ saturation ကသဘောတရားချင်းတူတယ်ဒါပေမဲ့ vibrant ကကြတော့အယောင်တွေကိုပြပြလေးပဲပေါ့နော်ပြပြလေးပဲဟိုအတိုးလျှော်လုပ်လို့ရတယ် saturation ကကြတော့တန်ဖိုးတအားများတယ်ဆိုရင်ကျွန်တော်တို့ပုံကြီးကတအားကြီးအယောင်တွေတောက်သွားပြီးတော့ saturation လျှော့လိုက်ပြန်လို့ရှိရင်လည်းအယောင်တွေကတအားကြီးဘယ်လိုပြောဖွဲ့တဲ့ဖြစ်သွားမှာပေါ့နော်အယောင်တက်ပမှုတွေတအားရော့ကြပါလိမ့်မယ်ဆိုတော့ vibrant ကတော့ပိုကောင်းတယ်အဲ့တော့ဒီအောက်မှာပုံလေးနှစ်ခုရှင်းပြထားပါတယ် vibrant တန်ဖိုး50တိုးတဲ့ပုံနဲ့ saturation 50တိုးတဲ့ပုံနဲ့ရှင်းကြည့်ပါဒီပုံလေးကပြပြလေးနဲ့ကျွန်တော်တို့အယောင်လေးတွေကတားကြီးတောက်ပါမနေဘူးကြည့်လို့ကောင်းတယ်ဒီမှာ saturation 50ကိုပဲ sorry တန်ဖိုး50ကိုပဲ saturation ကြတော့အယောင်လေးတားကြီးတောက်ပါမှုများသွားတယ်ပေါ့နော်အဲဒီတော့ကြောင့်ကိုယ့်အနေနဲ့ပုံတစ်ပုံမှာရှိတဲ့အယောင်လေးကိုတော်တော်ပပလေးဖြစ်လာစေချင်တယ်ဆိုလို့ရှိရင် vibrant သို့မဟုတ် saturation ကစားလို့ရပါတယ်အဲ့တော့ vibrant ကတော့ပြပြလေးနဲ့တိုးတယ် saturation ကကြတော့တားကြီးအယောင်တောက်ပါမှုများတဲ့အတွက်ကြောင့်ကိုယ်အဆင်ပြေတဲ့ဟာကိုသုံးလို့ရပါတယ်နှစ်ခုလုံးကအသုံးဝင်ပါတယ်နော်အဲ့တော့ကျွန်တော်တို့ vibrant နဲ့ saturation ကိုကျွန်တော်တို့ပုံတစ်ပုံမှာရှိတဲ့အယောင်တွေကပေါ့နော်အယောင်တွေကတောက်ပမှုမရှိဘူးဆိုလို့ရှိရင် vibrant နဲ့ saturation တန်မှုကိုတိုးပေးပြီးတော့ကစားပေးရမယ်နောက်တစ်ခုကကြတော့ပုံတစ်ပုံမှာရှိတဲ့အယောင်တွေကတားကြီးတောက်ပမှုများနေတယ်ဆိုလို့ရှိရင် vibrant သို့မဟုတ် saturation တန်မှုတွေလျှော့ချပြီးတော့ကစားလို့ရပါတယ်အဓိကကျွန်တော်တို့အယောင်တွေတောက်ပသွားအောင်အယောင်တွေမွဲတက်ဖြစ်သွားအောင်လုပ်တဲ့အခါမှာ vibrant နဲ့ saturation အရင်သုံးတယ်ပါတယ်ဟုတ်ပြီနော်ဒါလေးလေးကျွန်တော်တို့မှတ်ထားပါအဲ့တော့ဒါကိုကျွန်တော်တို့စမ်းကြည့်အောင်အဲ့တော့ Photoshop ဖွင့်လိုက်မယ်နော် RAM ပေါက်ကိုဖွင့်ပြီးတော့အဲ့မှာ Photoshop လို့ရိုက်ပါမယ်ဒါတော့ကျွန်တော်တို့ရှေ့မှာပြောခဲ့ပြီးသားဆိုတော့ရအောင်မယ်ထင်ပါတယ်နော်ပြီးရင်ပုံလုံးဖွင့်မယ်ပြီးလို့ရှိရင် vibrant တန်ဖိုးတွေတိုးကြည့်မယ်ချကြည့်မယ် saturation တန်ဖိုးတွေတိုးကြည့်မယ်ချကြည့်ပါမယ်နော်အဲ့တော့ကျွန်တော်တို့ Photoshop software လေးပွင့်လာပြီဆိုလို့ရှိရင်ကျွန်တော်အလယ်မှာနှစ်ချက်နှိပ်လိုက်မယ်နော်ပုံထည့်ဖို့အတွက်လေအဲ့တော့ computer ထဲကိုသွားမယ်ကျွန်တော်ရှီမှာကဒီထဲကိုသွားမယ်ပြီးလို့ရှိရင် photo ထဲကိုသွားမယ်အကြီးဖြစ်အဲ့တော့ photo တွေကိုတွားလိုက်မယ်ပြီးလို့ရှိရင်ကျွန်တော် all wallpaper တွေကိုတွားမယ်ပုံလေးက okay အဲ့ဆောနာကြည့်တယ် control ဖိထားပြီးတော့ scroll wheel အကြည့်သေး scroll wheel ကိုရှေ့တွန်းနောက်ဆုပ်လို့เนาะအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာရှိတဲ့ပုံလေးတွေကိုအကြည့်သေးပြောင်းလို့ရပါတယ်အဲ့တော့ကျွန်တော်ပုံတစ်ခုကစားကြည့်လိုက်မယ်เนาะဒါလေးပေါ့ကြိုက်တဲ့ပုံဖွင့်လို့ရရင်เนาะအဓိကသဘောတရားလေးသိထားရပြီ setting ကိုသိထားရပါပြီပုံလေးပွင့်လာပြီဆိုတော့ကျွန်တော်တို့ saturation နဲ့ vibrant ကိုကစားကြည့်အောင်เนาะကျွန်တော်ဒါလေးပိတ်လိုက်မယ် panel တွေကမလိုတော့လीဟိုနေ့ကကျွန်တော်ဖွင့်ထားတာအကြောင်းပါ right click close နဲ့ထွက် right click close နဲ့ထွက် layer panel တစ်ခုပဲလောစေဖွင့်ထားလိုက်ပါเนาะအဲ့တော့ okay အဲ့တော့ကျွန်တော်တို့vibrant နဲ့ saturation က image တွေက adjustment တွေမှာရှိပါတယ်အဲ့မှာ vibrance ပေါ့နော် vibrance ကိုကျွန်တော်တို့နှိပ်လိုက်ပါဒါဆိုရင်ဒီမှာ vibrance နဲ့ saturation တန်ဖိုးတွေတိုးလျှော့လို့ရတယ်ပါလေးတွေတွေ့ပါလိမ့်မယ်အဲ့တော့ vibrance ကိုကျွန်တော်နည်းနည်းတိုးကြည့်လိုက်မယ်တိုးလိုက်ရင်ပုံအပြတ်တတာကြီးဖြစ်သွားမှာနော်အဲ့တော့ချကြည့်လိုက်ရင်လည်းဒီမှာခဲအောင်ကြီးပေါက်သွားမှာဒါကစားပြတာနော်ဒီပုံတော့သူ color မှန်ပြီးသားဖြစ်မှာမှန်ပြီးသားဖြစ်မှာပါအဲ့တော့ဒီလိုမျိုးတိုးချော်လို့ရတယ်အဲ့တော့ saturation နည်းနည်းလေးတိုးကြည့်မယ်ပုံကြီးကပြတ်တတာအတားဖြစ်သွားပြီเนาะအဲ့တော့ saturation လျှော့ချလိုက်ရင်ပုံကအယောင်တွေမွဲသွားအဲ့တော့အဓိက vibrance ကစားမယ်ဆိုရင်ပိုကောင်းမယ်လို့ကျွန်တော်မြင်တယ် vibrance ကတားကြီးပြင်းအားမရှိတဲ့အတွက်ကိုယ့်အနေနဲ့ဒီချာလေးကစားလို့ရတာပေါ့နော် saturation ကကျတော့မကစားတတ်လို့ရှိရင်လက်လွန်သွားလို့ရှိရင်ပုံကြီးကကျွန်တော်တို့ color tone တွေမှန်မှန်တော့ပဲနေပါလိမ့်မယ်ဟုတ်ပြီเนาะဒါဆိုရင်vibrant နဲ့ saturation ကိုပုံရဲ့အယောင်ပို့ပြီးတော့တောက်ပသွားအောင်လုပ်တဲ့အခါမှာဒါမှမဟုတ်လို့ရှိရင်ပုံရဲ့အယောင်တွေတအားကြီးတောက်ပနေတဲ့ဟာကိုကျွန်တော်တို့ short ချခြင်းတဲ့အခါမျိုးမှာ vibrant နဲ့ saturation ကိုသုံးလို့ရပါတယ်အရင်သုံးတယ်ပါတယ်เนาะအဲ့ဒါလေးကျွန်တော်သိထားပါမယ်
ဒါဆိုရင်ကျွန်တော်တို့ vibrant saturation ရလောက်မယ်ထင်ပါတယ်เนาะနောက်တစ်ခုဆက်သွားရအောင်နောက်တစ်ခုက hue and saturation hue and saturation ဆိုတာပုံအတွင်းမှာရှိတဲ့အရောင်တွေကိုအရောင်ချိန်တဲ့အခါမှာသုံးပါတယ်အဲ့တော့ဘယ်လိုမျိုးလဲဆိုရင်ကျွန်တော်တို့ hue and saturation ကပုံထဲမှာရှိတဲ့အရာဝတ္ထုတစ်ခုချင်းစီတိုင်းရဲ့အရောင်တွေကိုပြောင်းပေးသွားတယ်အဲ့တော့ပုံတစ်ပုံမှာကျွန်တော်တို့ color tone 3ခုရှိရဆိုလို့ရှိရင်အဲ့ color tone 3ခုသူ့အတူတရောင်ချင်းစီအတွက်ပေါ့သူ့အတူ auto အရောင်တွေပြောင်းပေးပါတယ် auto တော့ပြောင်းတာမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဒီဘားလေးကိုကစားခြင်းအပြင်ဒီပုံထဲမှာရှိတဲ့အရောင်တုံးတွေကကျွန်တော်တို့တစ်ခုပြီးတစ်ခုပေါ့နော်စံချိန်ဘက်တွေပြောင်းသွားမယ်အရောင်တုံးတွေပြောင်းသွားမယ်ပေါ့အဲ့ဒီအခါမှာ hue and saturation ကိုသုံးလို့ရပါတယ်တချို့ဆိုလို့ရှိရင်သပင် color ပြောင်းတာတို့မျက်လုံး color ပြောင်းတာတို့ဆိုရင် hue and saturation ကိုပဲသုံးကြတာပါအဲ့တော့ကိုကထားပါတော့ shukin တစ်ခုကိုဓာတ်ဝင်ရလိုက်တယ်အဲ့ဒါကိုကိုကသဘာဝမကျတဲ့ပုံစံမျိုးအရောင်တွေပြောင်းနေတယ်ဆိုလို့ရှိရင် hue and saturation ကိုကစားလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ hue and saturation ကအရောင်တွေကစားတဲ့အရောင်တွေပုံထဲမှာရှိတဲ့အရာတွေအားလုံးရဲ့အရောင်တွေကိုပြောင်းလဲတဲ့အခါမှာသုံးတယ်ပြီးရင် saturation ကကျတော့ဒီအရောင်ရဲ့ပြင်းအားပေါ့ဒီအရောင်ပို့ပြီးတော့တော်ဖြစ်စေချင်လားဒါမှမဟုတ်ရှင်နည်းနည်းလေး short ချခြင်းလားဒီလိုမျိုးသွားလို့ရတယ် lightness ကကျတော့ဒီအရောင်ရဲ့အလင်းအမောင်ပေါ့နော်ပို့ပြီးတော့နက်လေးနဲ့ထားမလားဒါမှမဟုတ်ရှင်အလင်းတွေတိုးပြီးတော့ထားမလားပေါ့ဒီအရောင်အလင်းများများလေးနဲ့ထားမလားပေါ့နော်အဲ့တော့ setting 3ခုရှိတယ်အဲ့ဒါလေးကိုကျွန်တော်တို့စမ်းကြည့်ရအောင်နော်အဲ့တော့ဒီပုံမှာတော့တိတ်ဆန်းလို့မကောင်းဆိုတော့ကျွန်တော်ပိတ်လိုက်ပြီးတော့ပုံနောက်ထပ်တစ်ခုဖွင့်မယ်အရောင်ကာလာအများကြီးပါတဲ့ဟာပေါ့နော်အဲ့တော့ဒါလေးကြည့်မယ် open ပါအဲ့တော့ကျွန်တော်ပုံလေးပွင့်လာပြီဆိုရင် hue and saturation ကိုခေါ်ဖို့အတွက် image တွေက adjustment တွေကိုတွားမယ်ပြီးလို့ရှိရင်အဲ့မှာကျွန်တော်တို့ hue and saturation ဆိုတာလေးရှိပါတယ် keyboard ကနေနှိပ်မယ်ဆိုရင် control နဲ့ u နဲ့နှိပ်မယ်ဆိုရပါတယ်နော်ကျွန်တော်တို့ကတော့ control u ပဲနှိပ်တယ်ဗျအဲ့တော့ control u နှိပ်လိုက်မယ်ပြီးလို့ရှိရင်ဒီ hue and saturation က hue ဆိုတဲ့ဘားလေးပေါ့နော်ဒါလေးကိုဟိုဘက်ရှိဒီဘက်ရှိလောက်ကြည့်မယ်အရောင်တွေကကျွန်တော်တို့ထဲမှာပြောင်းသွားတာတွေ့ရပါလိမ့်မယ်အဲ့တော့ saturation ကကျတော့ဒီအရောင်ရဲ့ပြင်းအားပေါ့နော်ပို့ပြီးတော့အရောင်တောက်ကြီးဖြစ်ချင်လားဒါမှမဟုတ်လို့ရှိရင်ပြပြလေးဖြစ်ချင်လားဒီလိုမျိုးသွားလို့ရတယ်ဟုတ်ပြီနော်ပြီးရင် lightness ကကျတော့ဒီအရောင်ရဲ့ကျွန်တော်ပြောင်းလိုက်တဲ့အရောင်ရဲ့အလင်းအမောင်ပေါ့နော်ဒီလိုမျိုးဓာတ်ကြီးလင်းသွားချင်လားဒါမှမဟုတ်နည်းနည်းအမောင်ပိုင်းကိုသွားချင်လားဒါတော့ဓာတ်ကြီးမကစားတာကောင်းပါတယ်ရှာမယ်နော်ဒါဆိုရင် hue and saturation လည်းအသုံးတည့်ပါတယ်ကျွန်တော်တို့တော်တော်များများကတော့ဒီကောင်သပင် color ပြောင်းတဲ့အခါတို့နောက်တစ်ခါမျက်လုံးအရောင်ပြောင်းတဲ့အခါမျိုးမှာကျွန်တော်တို့သုံးပါတယ် hue and saturation ပုံတစ်ပုံထဲမှာရှိတယ်ကျွန်တော်တို့အရောင်မှန်သမျှပေါ့နော်အရောင်တစ်ခုချင်းစီအားလုံးကိုကျွန်တော်တို့ပြောင်းပေးတာပေါ့နော်ဒီပါလီဆွဲခြင်းအပြင်ပြောင်းပေးတာပါဒါဆိုရင်ရမှာနော်တခြား setting တွေတော့ကျွန်တော်ဘာမှမကလိတာကောင်းပါတယ်ဟုတ်ပြီနော်အဲ့တော့ကြိုက်ပြီဆိုရင် okay နဲ့လိုက်ရုံပါပဲဒါဆိုကျွန်တော် cancel နဲ့ထားလိုက်မယ်နော်ဒါဆိုရင် hue and saturation ရမယ်နောက်တစ်ခုဆက်သွားမယ် color balance လည်းကျွန်တော်တို့အရောင်ချိန်တာပဲဒါပေမဲ့ तू ကကျတော့ပုံတစ်ခုလုံးမှာရှိတဲ့အရောင်တွေကို तू ကချိန်တာပေါ့နော်အဲ့တော့ပုံတစ်ခုလုံးမှာရှိတဲ့အရောင်လို့ပြောတဲ့အခါမှာ तू ကပုံတစ်ပုံမှာရှိတဲ့အရေးကြနေတဲ့နေရာအရောင်တွေကိုချိန်တဲ့အခါမှာလည်းသုံးလို့ရတယ်အရောင်ပြောင်းတဲ့အခါမှာလည်းသုံးလို့ရတယ်အဲ့တော့ပုံတစ်ပုံမှာရှိတဲ့ mid tone တွေရှိတဲ့နေရာမှာ mid tone တွေရှိတဲ့နေရာကိုပဲကျွန်တော်တို့တီးတန့်ကွက်ပြီးတော့အရောင်ပြောင်းမယ်ဆိုလေရတယ်အရောင်ချိန်မယ်ဆိုလေရတယ်အရောင်အဓိကတော့အရောင်ပြောင်းတဲ့အခါမှာသုံးတာပေါ့နော်နောက်တစ်ခုက highlight ကကျတော့ပုံတစ်ပုံမှာရှိတဲ့အလင်းကျနေတဲ့နေရာ highlight ဖြစ်တဲ့နေရာတွေကိုကျွန်တော်တို့အရောင်ပြောင်းနေတဲ့အခါမှာလည်းသုံးလို့ရပါတယ်ဒီကတော့3ခု setting 3ခုပို့ပြီးတော့များသွားတယ်ပေါ့နော်အဲ့တော့ဒီကောင်လည်းအရောင်ချိန်တာဆိုပေမဲ့ဒီကောင်ကပုံတစ်ခုလုံးမှာရှိတဲ့အရောင်တွေကိုချိန်တဲ့အခါမှာသုံးပါတယ်ပြောင်းတဲ့အခါမှာသုံးပါတယ်ဆောနာက hue and saturation ကပုံထဲမှာရှိတဲ့အရာဝတ္ထုတစ်ခုချင်းစီတိုင်းရဲ့အရောင်ပြောင်းသွားတာ color balance ကကျတော့ပုံတစ်ခုလုံးကိုပြောင်းသွားတာမတူနော်ပုံတစ်ခုလုံးမှာရှိတဲ့အရောင်တွေကဟိုဘယ်လိုပြောရမလဲဒီမှာအစိမ်းထိုးလိုက်ရင်အဲ့ပုံထဲမှာရှိတဲ့ဟာတွေအကုန်လုံးအစိမ်းဘက်ကိုတန်းသွားမယ်အနီထိုးလိုက်ရင်ပုံထဲမှာရှိတဲ့ဟာတွေအကုန်လုံးကအနီပြောင်းသွားမယ်ဒီသဘောပါပဲနော်ဒါလေးဆက်ပြမယ် color balance ခေါ်ဖို့အတွက်ကျွန်တော်တို့ image adjustment တွေကိုသွားပါပြီးလို့ရှိရင် color balance ရှိပါတယ်အဲ့မှာ control နဲ့ B နဲ့နှိပ်မယ်ဆိုလည်းရပါတယ်အဲ့တော့ကျွန်တော် keyboard က control နဲ့ B နဲ့နှိပ်လိုက်ပါမယ်အဲ့တော့ကျွန်တော်ပုံမှန်အဖြစ်ဒီမှာ mid tone ကိုရွေးပြီးတော့ပဲအရောင်ချိန်တာများတယ်ပေါ့နော်အဲ့တော့ကိုယ်အဆင်ပြေသလိုချိန်လို့ရတယ်ပုံသေးတော့မရှိပါဘူးအဲ့တော့ပုံတစ်ပုံမှာရှိတဲ့အရေးကြနေတဲ့နေရာကအရောင်တွေချိန်နေတယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ shade ကိုရွေးပါပြီးအရောင်ချိန်လို့ရမယ်ဒါဆိုလို့ရှိရင်ဒီအရေးကြနေတဲ့နေရာအရောင်တွေပြောင်းသွားမယ်ပေါ့နော်အဲ့တော့ပုံတစ်ပုံမှာရှိတဲ့ကျွန်တော်တို့ shadow နဲ့ highlight ကြတဲ့ mid tone တွေပေါ့
အဲ့ဒါတွေကိုကျွန်တော်တို့အယောင်ချိန်နေတယ်ဆိုလို့ရှိရင်မတုံး၍ပြီးလို့ရှိရင်ဒီမှာအယောင်လေးချိန်လို့ရပါတယ်ဟုတ်ပြီနော်အဲ့တော့ပုံတစ်ပုံမှရှိတယ် highlight ကြနေတဲ့နေရာအလင်းရှိနေတဲ့နေရာတွေကိုအလင်းရှိနေတဲ့နေရာတွေကအလင်းရှိနေတဲ့နေရာတွေကိုအဓိကပေါ့နော်အယောင်ချိန်နေတယ်ဆိုရင်ကျွန်တော်တို့ဒီမှာ highlight ကိုရွေးပါပြီးလို့ရှိရင်ဒီမှာအယောင်ချိန်လို့ရတယ်ကျန်တာတွေတော့အယောင်ပြောင်းနေဆိုပေမဲ့အဓိကဒီမှာ highlight ရွေးတဲ့အတွက်ဒီ highlight ဖြစ်တဲ့နေရာပေါ့နော်အလင်းတားရှိတဲ့နေရာတွေအဓိကပို့ပြီးတော့တိတိတသားပြောင်းလဲသွားပါလိမ့်မယ်ရမှာเนาะအဲ့တော့ဒါလေးလဲကျွန်တော်တို့သုံးလို့ရပါတယ်ဒါလေးအရန်ကောင်းတဲ့ဒီ setting တစ်ခုပါပဲเนาะအဲ့တော့ဒီ setting လေးတွေကိုကသိထားမယ်ဆိုလို့ရှိရင်ဘယ်အတွက်ဆိုဘာသုံးဆိုပြီးတော့နားလည်လာပါလိမ့်မယ်အဲ့တော့ hue and saturation နဲ့ဒါနဲ့ရောတတ်တယ်เนาะ hue and saturation ကပုံတစ်ခုပုံထဲမှာရှိတဲ့အရာဝတ္ထုတစ်ခုချင်းစီတိုင်းဟာကျွန်တော်တို့အယောင်ပြောင်းတဲ့အခါမှာသုံးတယ်ပေါ့เนาะ hue and saturation color balance ကကြတော့ပုံတစ်ခုလုံးမှာရှိတယ်ပုံတစ်ခုလုံးကိုအယောင်ပြောင်းခြင်းတဲ့အခါမှာသုံးပါတယ်ဟုတ်ပြီနော်အဲ့တော့ color balance ကစားလို့ရှိရင်ပုံတစ်ခုလုံးကအယောင်လေးပြောင်းသွားမှာအဲ့တော့ကျွန်တော်အနီတော့ရဲ့အနီလွှမ်းသွားမယ်စိမ့်ပြအောင်တိုးမယ်ဆိုရင်စိမ့်ပြအောင်လွှမ်းသွားမယ်ပုံတစ်ခုလုံးเนาะ hue and saturation ကြတော့ပုံတစ်ခုလုံးမလွှမ်းဘူးသူ့အယောင်တုံးတစ်ခုချင်းစီတိုင်းကိုပဲပြောင်းသွားတာပုံတစ်ခုလုံးမလွှမ်းသွားဘူးเนาะအဲ့ဒါလေး꿰ပြဖို့လိုပါတယ်เนาะโอเคဒါဆိုcolor balance ရလောက်မယ်ထင်ပါတယ်เนาะ shortcut တွေလည်းမှတ်ထားပါเนาะဒါတွေသုံးပါကျွန်တော်နောက်ပိုင်းဟုတ်ပြီเนาะအဲ့တော့ကျွန်တော်နောက် setting တခုသွားမယ်အဲ့တော့နောက်တစ်ခုကကျတော့ black and white ပေါ့เนาะ black and white ဆိုတာအယောင်ရှိတဲ့ပုံတစ်ပုံဖြူနေမင်းပြောင်းနေတဲ့အခါမှာသုံးပါတယ်အဲ့တော့သူလည်း adjustment နဲ့ပါပဲเนาะဒီပုံကျွန်တော်တို့အဖြူနေမဲပုံပြောင်းရင် image တွေက adjustment တွေကိုသွားမယ်ပြီးလို့ရှိရင်အဲ့မှာ black and white ဆိုတဲ့ setting လေးရှိပါတယ် keyboard ကနေနှိပ်မယ်ဆိုရင် control alt shift b ပေါ့เนาะဒါလေးကိုကျွန်တော်တို့ကနှိပ်လို့ရတယ်ကျွန်တော်တို့ shortcut တွေသွားတာများတယ်ဗျအဲ့တော့ control alt shift ကိုဖိထားပြီးတော့ b ကိုနှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ဖြူနေမဲပြောင်းသွားရင်ကျန်တာတော့ကိုယ့်အကိုအယောင်နေလိုက်ချိန်နေလဲချိန်လို့ရပါတယ်အဲ့တော့ auto သွားခြင်းလည်းဆိုလဲရပါတယ်အဲ့တော့ကျွန်တော် okay ပဲနှိပ်လိုက်ပါဒါဆိုရင်အချိုးစားကြအဖြူနေမဲပြောင်းပြီးသွားပါပြီပြီးတော့မှအလင်းမောင်နေပါပြန်ချက်ခြင်းလည်းချိန်လို့ရပါတယ်ဟုတ်ပြီနော်ကျွန်တော်တို့ color အချိန်နေပြန်ရောက်ခြင်းလဲဆိုရင်တော့ control alt z နဲ့ဒါနောက်ကြောင်းပြန်ခေါ်ပါအဲ့ဒါအဆင်ပြေပါတယ်နော်ပြီးနောက်တစ်ခုက photo fader ဆိုတာလေးပါ photo fader ကကျတော့ပုံတစ်ခုလုံးကိုအယောင်ဖြည့်တဲ့အခါမှာကျွန်တော်တို့သုံးပါတယ်တိတ်တော့အသုံးနေတဲ့ setting ပါเนาะအဲ့တော့ image တွေကကျွန်တော်တို့ adjustment တွေကိုတွားမယ်အဲ့တော့ဒီမှာ photo fader ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်ပါအဲ့တော့ကျွန်တော်တို့ဒီမှာပေါ့ဒီပုံတစ်ခုလုံးဘာအယောင်လွှမ်းသွားစေခြင်းလဲပေါ့အဲ့တော့လွှမ်းသွားစေခြင်းတဲ့အယောင်ကိုဒီမှာရွေးပေးလို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာအနီလေးလွှမ်းသွားခြင်းတယ်ဆိုတော့အနီလေးယူလိုက်ပေါ့ရွေးပြီးသွားရင် density ပြင်းအားเนาะဒီအယောင်ရဲ့ပြင်းအားကိုကျွန်တော်တို့တိုးလျှော့လို့ရတယ်ဒီမှာပုံလေးတစ်ချက်ကြည့်ကြည့်ပါအဲ့တော့ဒီ effect လေးတွေထည့်ပြီးတော့ကိုယ့်ရဲ့ပုံကိုကျွန်တော်တို့တဘာဝမကျတဲ့အယောင်မျိုးဖြစ်အောင်ဖန်တီးမှဆိုလည်းရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာဒီတစ်ခုနဲ့တော့မလုံလောက်ဘူးပေါ့ကျွန်တော်တို့အလင်းမောင်တွေပါပြန်ချိန်ရမယ်ပြီးတော့ hue and saturation တွေပါထပ်ပေါင်းပြီးကစားရမယ်ပေါ့နော်အဲ့ဒါဆိုရင်တော့အဆင်ပြေသွားပါလိမ့်မယ်ဟုတ်ပြီနော်အဲ့တော့ဒါအနီရောင်ရွေးထားတာဖြစ်တဲ့အတွက်ဒီပုံတစ်ခုလုံးအနီရောင်ကအုပ်ထားပြီးတော့အကုန်လုံးအနီရောင်လေးတန်းနေတာဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ဒီမှာအဝါရောင်တန်းနေတယ်ဆိုရင်အဝါရောင်လေးကိုတစ်ချက်နဲ့ဒါမှအစိမ်းရောင်ပေါ့နော်ဒါတော့ဒါများသွားပြီဒါ short ချလို့ရတယ်သူ့နှစ်ကိုယ်တွေကပုံအဝါကိုကျွန်တော်အဝါထပ်လိုက်တော့ပို့ဆိုးသွားဆိုတော့ပန်းစီရောင်ခရမ်းရောင်လေးထည့်မယ်နော်ခရမ်းရောင်လေးထည့်မယ်ဆိုလည်းရတယ်အဲ့တော့ဒီလိုမျိုးပေါ့ကိုချက်လို့ထည့်လို့ရပါတယ်နော်ဒါဆိုရင်photo fader ပုံတစ်ခုလုံးအယောင်လွှမ်းတစ်ခုလွှမ်းစေခြင်းတဲ့အခါမှာကျွန်တော်တို့သုံးပါတယ်ရမှာနော်အဲ့တော့ဒါလေးကသုံးနေတဲ့ setting မှာတိထားရုံလောက်လုံလောက်ပါတယ်တကယ်လို့ကိုအနေနဲ့ကိုရိုက်ထားတဲ့ပုံတစ်ပုံကိုကျွန်တော်တို့ထူးခြားလေးဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဒါလေးသုံးလို့ရပါတယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်ကူလို့စေ cancel နဲ့ထွက်လိုက်ပါမယ်ပြီးနောက်တစ်ခုကကြတော့ကျွန်တော်တို့ channel mixer ပေါ့နော် channel mixer ဆိုတာ color channel တစ်ခုချင်းစီကိုကျွန်တော်တို့ရောတဲ့အခါမှာသုံးပါတယ်အဲ့တော့ဒီပုံမှာဆိုရင် color channel တွေကအဓိကဟာအဝါရှိမယ်အစိမ်းရှိမယ်အဲ့တော့ဒါတွေကိုရောလို့ရပါတယ်အဲ့တော့ image တွေက adjustment တွေကိုတွားမယ်ဒါလည်းအသုံးနေပါတယ်နော်အဲ့တော့ဒီမှာ channel mixer ဆိုတာလေးကိုရွေးပါရွေးပြီးဆိုလို့ရှိရင်ကျွန်တော်တို့ဒီထဲကဘယ်အောင်ရောခြင်းလဲပေါ့အဲ့တော့ကျွန်တော်တို့ဒီမှာဆိုရင်အဝါရှိတာပေါ့နော်အဲ့တော့ဒီမှာ sorry ဒီမှာတော့ရွေးလို့မရအဲ့တော့ဒီမှာကျွန်တော်တို့တန်မိုးလေးတူချော်လုပ်ကြည့်မယ်ဟုတ်ပြီနော်ဒီမှာ red green blue ၃မျိုးရှိတယ်အဲ့တော့ဒီမှာကျွန်တော်တို့ဘာကိုအဓိကရောခြင်းလဲပေါ့နော်ရောခြင်းတဲ့ဟာကိုကျွန်တော်တို့တိုးပေးလို့ရတယ်တော့အစိမ့်တိုးကြည့်မယ်ဒါတော့သူကသူအချိုးစားကြရောပြီးသွားတာပေါ့နော်ကျွန်တော်တို့အဲ့ဒါလိုက်ပြီးတော့တွက်ပြလို့တော့မရဘူးဒီမှာသွားလို့ရတယ်ဒီမှာ blue တန်မိုးတွေလည်းတိုးချော်လုပ်လို့ရပါတယ်
ဒီကောင်ကျွန်တော်ဆိုလို့ရှိရင်သုံးတာမသုံးဘူးအဲ့တော့ဒါတော့တိတိနဲ့ထင်လို့ပြောပြတာပါနော်အဲ့တော့ constant တိုးကြည့်မယ်ပုံကြီးကတားကြီးအယောင်လေးတားလွှမ်းသွားမယ် constant ချလိုက်လို့ရှိရင်ပုံကအယောင်လေးတုံးနေပြက်ကုန်မယ်ပေါ့နော်အဲ့တော့ဒါလေးကတိထားအောင်လားဆိုတော့လုံးဝပါတယ် channel မစားပါနော်အဲ့တော့ခုလောဆယ်တော့ကျွန်တော်မသုံးတဲ့အတွက် cancel နဲ့ထွက်လိုက်မယ်စမ်းကြည့်ရင်လည်းဆိုလေစမ်းကြည့်ပါနော်ဒါလည်းတိတ်တော့မသုံးပါဘူးအဲ့တော့ကျွန်တော်နောက်တစ်ခုဆက်သွားမယ် channel မစားပြီးရင် color lookup ကကျတော့အစင်းနဲ့အယောင်လေးတွေသုံးလို့ရတယ်ကိုယ်အနေနဲ့အယောင်တွေချိန်ရတာအခက်အခဲရှိတယ်ဆိုရင်ဒီ color lookup ကအယောင်သူပေးထားတဲ့ဟာလေးတွေသုံးလို့ရပါတယ်အဲ့တော့ image adjustment တွေကိုသွားမယ်အဲ့မှာ color lookup ကိုကျွန်တော်တို့တစ်ချက်နေပါအဲ့တော့ကျွန်တော်တို့ရွေးကြည့်မယ်နော်အဲ့တော့ဒီမှာပထမဆုံးဒီတစ်ခုကိုရွေးထားမယ်ရွေးပြီးသွားလို့ရှိရင်ဒီထဲမှာသူပေးထားတဲ့အယောင်ဆက်ထားပြီးသားပါနော်အယောင်လေးတွေရှိတယ်အဲ့တော့တစ်ချက်နှိပ်ကြည့်မယ်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်တို့ arrow key keyboard မှာ arrow key ရှိရနော်အပေါ် arrow key အောက် arrow key အဲ့တော့အောက် arrow key လေးတွေနှိပ်ပြီးတော့ပြောင်းလို့ရတယ်ဆောလာဒီ effect ကတော့တော်တော်များများဖုန်းတွေမှာရိုက်နေကြတဲ့ effect ပေါ့နော်ဒီမှာလိုက်ပြောင်းလို့ရတယ်သူ auto ချိန်ထားပြီးသားပါအဲ့ဒါလေးကျွန်တော်တို့ကြိုက်တယ်ဆိုလို့ရှိရင်ယူသုံးလိုက်ရုံပါပဲဒါလေးဆိုရင်ကျွန်တော်တို့ tour ရောက်သွားmute sign နေတယ်လို့ပါလို့ပေါ့နော်အဲ့တော့ဒါလေးတွေသုံးမယ်ဆိုလည်းရတယ်ပြီးတော့မှဒါကိုအယောင်တုံးနေ၍အယောင်တုံးနေရဲ့အလင်းမောင်ပြန်ပြီးတော့ချိန်မယ်ဆိုလို့ရှင်လည်းချိန်လို့ရပါတယ်ရှေ့မှာ level တို့ပါလို့ပြောခဲ့တယ်လေအဲ့ဒါနဲ့ပြန်ချိန်လို့ရပါတယ်အဲ့တော့ဒီမှာလည်းအများကြီးရှိပါတယ်ပြီးတော့ဒီ abstract ထဲမှာလည်းအများကြီးရှိရနော်ဒီလိုမျိုးပေါ်လာရင်ပြန်ပိတ်ပါပြီးဒီမှာလည်းနည်းနည်းပါတော့ရှိရပေါ့ဒီအပေါ်ဆုံးဟာထဲမှာရှိတဲ့ color လေးတွေကပို့ပြီးတော့လှတယ်ပေါ့နော်ဒီ abstract တွေကတော့တိတ်တော့မလှဘူးကြိုက်တယ်ဆိုသုံးလို့ရတယ်ဒီမှာ device link ထဲမှာလည်းရှိတယ်ပေါ့နော်ဒီမှာနည်းနည်းလေးပေါ့arrow key လေးတွေနဲ့ကစားကြည့်ပါရှာမှာနော်ဒါဆိုရင် color lookup ဆိုတာသူပေးထားတဲ့အယောင်လေးတွေအစင်သင့်ပေါ့နော်ကျွန်တော်တို့ယူသုံးတဲ့အခါမှာကျွန်တော်တို့သုံးပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ရလာမှထင်ပါအဲ့တော့ကျွန်တော်ဒီထိတစ်ဖြက်ခဏဖြတ်ထားလိုက်မယ်ဗီဒီယိုကြီးအရင်ရှေ့နေမှာဆိုလို့နော်ပြီးတော့မှကျွန်တော်ဒီ invert ကနေပြန်ပြီးတော့ပြောပြပါမယ်ဒီ setting တွေကအရေးကြီးပါတယ်တည်ထားပါနော်ကျွန်တော်တို့နောက်ပိုင်းသုံးပါပါအဲ့တော့စမ်းကြည့်ပါမရတာရှင်းပြောပါနော် okay